မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Adobe PageMaker software ထဲမှာကျွန်တော်တို့စာမျက်နှာနံပါတ်တက်တဲ့နီလန်မျိုးမျိုးကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Adobe PageMaker software လေးဖွင့်လိုက်ပါမယ် Adobe PageMaker software ဖွင့်ပြီးသွားပြီဆိုရင်เนาะကျွန်တော်တို့ကိုယ်စာရေးလောက်ထားတဲ့ file တွေရှိတယ်ဆိုရင်လည်းအဲ့ဒီ file လေးတွေသွားပြီးတော့မှ file နဲ့ open ဆိုတာနဲ့ဖွင့်လို့ရပါတယ်ဒီလိုမှမဟုတ်ဘူးကျွန်တော်တို့က PageMaker software ကိုခုမှစပြီးတော့အသုံးပြုမယ်စာတွေစပြီးတော့မှရေးမှဆိုရင်တော့ကျွန်တော်တို့စာရွက်အသစ်လေးတွေခေါ်ပေးဖို့လိုပါတယ်အဲ့တော့ဒီမှာတော့ကျွန်တော်ကနမူနာပြပေးမှာဖြစ်တဲ့အတွက်စာရွက်အသစ်လေးတွေခေါ်ပါမယ် PageMaker မှာစာရွက်အသစ်တွေခေါ်ခြင်းနဲ့ဆိုရင်တော့ file နဲ့ကနေပြီးတော့ new ဒါမှမဟုတ်ကျွန်တော်တို့ keyboard shortcut နဲ့ control နဲ့ n နဲ့နှိပ်ပြီးတော့မှကျွန်တော်တို့စာရွက်အသစ်လေးတွေခေါ်လိုက်လို့ရပါတယ်ဒီမှာကျွန်တော်တို့ file နဲ့ကနေပြီးတော့ new ကိုနှိပ်လိုက်တာနဲ့တပြိုင်နက် document setup ဆိုတဲ့ဘောင်လေးကြာလာပါလိမ့်မယ်အဲ့ဒီဘောင်ထဲမှာကိုယ်အသုံးပြုမဲ့စာရွက် site လေးတွေကိုရွေးချယ်ပြီးတော့မှကျွန်တော်တို့ခေါ်လိုက်လို့ရပါတယ်ဒီမှာတော့ကျွန်တော်ကနမူနာပြပေးမှာဖြစ်တဲ့အတွက် page site ဆိုတဲ့နေရာလေးမှာ A4 စာရွက်လေးနဲ့ပဲအသုံးပြုပြမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ A4 ကိုရွေးလိုက်ပါတယ်ပြီးရင် orientation ဆိုတဲ့နေရာမှာတော့စာရွက်ကိုအထောင်လိုက်ယူမှာမလို့တော့ပဲကျွန်တော်တို့ရွေးခဲ့ပါတယ် option double site မှာလည်းအမှန်ချစ်လေးထည့်ခဲ့ပါမယ် number of page ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့ PageMaker မှာကိုယ်အသုံးပြုမဲ့စာရွက်အရေးအတွက်ပေါ့နော်ကျွန်တော်တို့စာရွက်ကိုကဘယ်နှရွက်လောက်ရေးချင်တာလဲအရွက်30လား50လားကျွန်တော်တို့ဒီနေရာလေးမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ number of page ဆိုတဲ့နေရာလေးမှာကျွန်တော်တို့ကစာရွက်အရေးအတွက်အရွက်30လောက်ခေါ်ချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့အရွက်30ကျွန်တော်တို့ရေးလိုက်ပါမယ် step page ဆိုတာကတော့ကျွန်တော်တို့စာမျက်နှာဘယ်လောက်ကနေပြီးတော့စချင်တာလဲလို့မေးတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့ကတစ်ကနေစချင်တာဖြစ်တဲ့အတွက်တစ်လို့ပဲထားလိုက်ပါမယ်ပြီးရင်စာရွက်ရဲ့ margin ပေါ့နော်အဲ့တော့ဒါလေးတွေကတော့ကျွန်တော်တို့စာရွက်ကိုစပြီးတော့မှခေါ်ပြီးဆိုကြတဲ့ကမှဒီရဲ့ setting လေးတွေကိုကျွန်တော်တို့ကိုယ်အသုံးပြုမဲ့ပုံစံအတိုင်းအချိုးကျဖြစ်အောင်ကျွန်တော်တို့ချိန်ပေးရတာဖြစ်ပါတယ်အဲ့တော့ margin မှာတော့ကျွန်တော်တို့ပတ်ပတ်လဲ 0.5c လောက်ပဲကျွန်တော်တို့ထားခဲ့ပါမယ်အဲ့တော့ဒါလေးတွေအလုံးရွေးပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်ကြည့်လိုက်ပါမယ် okay နဲ့လိုက်တာနဲ့တကြိုင်နဲ့ကျွန်တော်တို့ဒီမှာဒီ A4 စာရွက်လေးရောက်ရှိလာတဲ့စာမျက်နှာအရေးအတွက်ကျွန်တော်တို့ဒီမှာအရွက်30ကျွန်တော်တို့ခေါ်ခဲ့တာဖြစ်တဲ့အတွက်ဒီအောက်မှာကျွန်တော်တို့စာမျက်နှာလေးတွေကိုကျွန်တော်တို့ရွက်30မြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာတော့ကျွန်တော်တို့က PageMaker ထဲမှာစာမျက်နှာနံပါတ်တက်တဲ့နီလန်မျိုးမျိုးကိုသင်ပြပေးသွားမှာဖြစ်တဲ့အတွက် PageMaker မှာစာမျက်နှာနံပါတ်တွေတက်ချင်တယ်ဆိုရင်တော့ master page ထဲကနေပြီးတော့ဝင်ပြီးတော့တက်ပေးရတာဖြစ်ပါတယ်အဲ့တော့ master page ဆိုတာကကျွန်တော်တို့ဘယ်ဟာကိုပြောရလဲဆိုရင်စာရွက်တွေရဲ့ရှေ့ဆုံးလေးမှာ L ရဲ့ R ရဲ့ဆိုပြီးတော့ကျွန်တော်တို့နှစ်ခုရှိပါတယ်ဒီရဲ့ L နဲ့ R နဲ့ကိုကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်တော့သူက L ဆိုတာကတော့သူ left master page ပေါ့နော်ဘယ်ဘက်အချမ်းရဲ့စာရွက်ဖြစ်တယ် R ဆိုတာကတော့ right master page ကျွန်တော်တို့ညာဘက်အချမ်းရဲ့စာရွက်ဖြစ်ပါတယ်ဒီရဲ့ L ရဲ့ R ရဲ့ရှိတဲ့နေရာလေးကိုတော့ကျွန်တော်တို့က master page လို့ခေါ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ PageMaker ထဲမှာစာမျက်နှာနံပါတ်လေးတွေတက်ချင်တယ်ဆိုရင်တော့ဒီရဲ့ master page ဆိုတဲ့ထဲကနေပြီးတော့ဝင်ပြီးတော့တက်ပေးရမှာဖြစ်ပါတယ်စာမျက်နှာနံပါတ်တွေတက်ချင်တာပဲဖြစ်ဖြစ် header folder တွေထည့်ချင်တာပဲဖြစ်ဖြစ်ပေါ့နော်ဒီရဲ့ master page ထဲမှာရေးလိုက်တဲ့စာတွေမှန်သမျှကကျွန်တော်တို့နောက်စာမျက်နှာတွေအားလုံးမှာသူကဝင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတော့ကျွန်တော်တို့ကစာမျက်နှာနံပါတ်တက်ချင်တယ်ဆိုရင်အရင်ဆုံးကျွန်တော်တို့ toolbar ကနေပြီးတော့စာရေးတဲ့ T လေးကိုကျွန်တော်တို့ယူလိုက်ပါမယ်တီကိုယူပြီးသွားပြီဆိုရင်တော့ကျွန်တော်တို့စာမျက်နှာနံပါတ်ကိုဘယ်နေရာမှာတက်ချင်တာလဲစာရွက်ရဲ့ထိပ်ဘက်အချမ်းလေးမှာတက်ချင်တာလားအောက်ခြေမှာတက်ချင်တာလားကိုကြိုက်နေတဲ့နေရာမှာစာမျက်နှာနံပါတ်တွေတက်လို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာကနမူနာပြပေးမှာဖြစ်တဲ့အတွက်စာရွက်ရဲ့ထိပ်ဘက်အချမ်းလေးမှာပဲကျွန်တော်တို့တက်လိုက်ပါမယ်အဲ့တော့တီကိုယူထားတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာမောက်ရဲ့လက်ကလစ်လေးနဲ့တက် frame လေးချလိုက်ပါမယ် frame လေးချပြီးသွားပြီဆိုရင်တော့ကျွန်တော်တို့ font size တွေပြောင်းပေးဖို့လိုတယ်အဲ့တော့ font size ပြောင်းမယ်ဆိုရင်တော့ဒီမှာ control plus D ဘောက်ကနေပြီးတော့ပြောင်းပေးရမှာပေါ့နော်အဲ့တော့တကယ်လို့ဒီမှာ control plus D ဘောက်ပြောင်းနေတယ်ဆိုရင် window menu တွေကနေပြီးတော့မှ show control plus D ဆိုပြီးနှိပ်ပေးလိုက်ရင်ဒီမှာကျွန်တော်တို့ဒီရဲ့ဘောက်လေးကြာလာပါလိမ့်မယ်အဲ့တော့မှကိုယ်အသုံးပြုမဲ့ font လေးတွေပြောင်းလို့ရတယ် font size တွေပြောင်းလို့ရတယ်ဒီတော့ကျွန်တော်တို့ font size ကို35လောက်ထားလိုက်ပါမယ်ဒါဆိုရင်တော့ font size လေးကြီးလာမယ်ပေါ့ပြီးရင်သူ့ကိုကျွန်တော်တို့က cursor လေးကိုအလဲကောင် center လေးကိုထားချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီထက်ကနေပြီးတော့မှ center ဆိုတာကိုနှိပ်လိုက်ပါမယ်ဒါဆိုရင်လဲကောင် center လေးရောက်သွားပါမယ်ဒီကောင်တွေကကျွန်တော်တို့ shortcut လေးတွေနဲ့လည်းသုံးလို့ရတယ်เนาะအဲ့တော့အခုဒီမှာကျွန်တော်တို့လဲကောင် center လေးကိုရောက်လာတယ်စာမျက်နှာနံပါတ်တက်ချင်တာဖြစ်တဲ့အတွက် control ရဲ့ order ရဲ့ P ရဲ့ကိုတွဲပြီးတော့နှိပ်ပေးရပါမယ်ဒါကတော့ကျွန်တော်တို့ PageMaker မှာစာမျက်နှာနံပါတ်တက်တဲ့ shortcut လေးဖြစ်ပါတယ် control order P ပါ control ရဲ့ order ရဲ့ကိုလက်ကဖိထားမယ် P ကိုတစ်ချက်နှိပ်လိုက်တာနဲ့
LM ဆိုပြီးတော့သူကစာလေးထွက်လာမှာဖြစ်ပါတယ် LM ဆိုတော့ကတော့ကျွန်တော်တို့ lab master page ကိုပြောတာဖြစ်ပါတယ်အဲ့တော့ဒီမှာ pointer tool လေးကိုပြန်ယူ DS စာလေးကိုဆက်လက်ပေးပါမယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ဒီစာလေးကိုကျွန်တော်တို့ copy လေးကူးပါမယ်ဒီဘက်အချမ်းကို PageMaker မှာ copy ကူးမယ်ဆိုရင်တော့ keyboard က control ရဲ့ order ရဲ့လက်ကဖိထားမယ်မောက်ရဲ့လက်ကလစ်လေးနဲ့ကျွန်တော်တို့ဖိပြီးတော့မှဆွဲလိုက်တယ်ဆိုရင်တော့ကျွန်တော်တို့ PageMaker မှာ copy ကူးပြီးသားလေးကျွန်တော်တို့ရသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီဘက်အချမ်းကို copy ကူးလိုက်တာနဲ့တပြိုင်နက် RM ဆိုပြီးတော့မှစာလေးတွေပြောင်းသွားပါတယ်ဒါဆိုရင်ကျွန်တော်တို့ LM ရဲ့ RM ဆိုပြီးတော့နှစ်ခုရသွားပြီနောက်စာရွက်ဒီမှာကျွန်တော်တို့သွားပြီးတော့ကြည့်လိုက်တဲ့အခါမှာဆိုရင်စာမျက်နှာ1 2 3 4ဆိုပြီးတော့မှကျွန်တော်တို့အရွက်30ခေါ်ထားရင်အရွက်30လုံးသူကစာမျက်နှာနံပါတ်လေးတွေတက်ပေးနေပြီဖြစ်ပါတယ်အခုလက်ရှိကျွန်တော်တို့တက်လိုက်တဲ့စာမျက်နှာနံပါတ်လေးတွေကသူကအင်္ဂလိပ်လိုအခရာနံပါတ်ဝင်နေတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအင်္ဂလိပ်လိုအခရာနံပါတ်မတက်ချင်ဘူးကိုယ့်ရဲ့လုပ်ငန်းထဲမှာအသုံးပြုတဲ့စာရေးစာရေးလောက်ထားတာတွေကမြန်မာလိုတွေပဲရေးထားတာဖြစ်တဲ့အတွက်မြန်မာလိုနံပါတ်လေးတွေရောတက်ချင်တက်လို့ရလားဆိုရင်ကျွန်တော်တို့ PageMaker ထဲမှာမြန်မာလိုနံပါတ်လေးတွေလည်းတက်လို့ရပါတယ်အဲ့တော့စာမျက်နှာနံပါတ်ကိုမြန်မာလိုပြောင်းချင်တာဖြစ်တဲ့အတွက် master page ထဲကိုပြန်ပြီးတော့လာခဲ့ရမယ် master page ထဲရောက်ပြီဆိုတာနဲ့ကျွန်တော်တို့ TO ယူပြီးတော့မှ select လေးပေးလိုက်ပါမယ်ကျွန်တော်တို့ဒီမှာ LAMA ဆိုပြီးတော့မှစာမျက်နှာနံပါတ်တက်ထားတဲ့စာသားလေးကို select လေးပေးလိုက်ပါမယ် select ပေးပြီးသွားရင်တော့ကျွန်တော်တို့ control plus ဒီဘောက်ကနေပြီးတော့မှဖောင်ပြောင်းတဲ့နေရာလေးမှာမြန်မာဖောင်လေးကိုပြောင်းပေးလိုက်ရုံပါပဲအဲ့တော့ဒီမှာကျွန်တော်တို့က tiny roman ဖောင်ဝင်နေတာဖြစ်တဲ့အတွက်အင်္ဂလိပ်နံပါတ်တွေတက်နေတယ်ဒါဆိုရင်မြန်မာနံပါတ်တက်ဖို့ရာအတွက်မြန်မာဖောင်တွေပြောင်းပေးရပါမယ်အဲ့တော့မြန်မာဖောင်တွေပြောင်းတဲ့အခါမှာကျွန်တော်တို့ PageMaker မှာပြည်တော်စုဖောင်တို့ဇော်ကြီးဖောင်တို့ကသုံးလို့မရတာဖြစ်တဲ့အတွက်ဝင်းဖောင်တစ်ခုခုကိုချိန်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီမှာ W01 ဖောင်လေးပြောင်းခဲ့လိုက်မယ်ပေါ့နော် enter လေးခောက်လိုက်ပါမယ် enter ခောက်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ W01 ဖောင်ပြောင်းလိုက်တယ်ဒီမှာကျွန်တော်တို့ LM ဆိုတဲ့စာသားလေးကမြန်မာစာလေးပြောင်းသွားပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့လုံးဝပြင်စရာမလိုဘူးကျွန်တော်တို့ဒီတိုင်းလေးပဲထားခဲ့ပေးမယ်နောက်ထပ်ဒီရဲ့ RM ဆိုတဲ့စာသားလေးရော select လေးပေးပါမယ်ဖောင်ပြောင်းတဲ့နေရာလေးမှာ W01 ဖောင်လေးပြောင်းလိုက်မယ် enter လေးခောက်လိုက်ပါမယ်ဒါဆိုရင်သူကစာလေးပြောင်းသွားမယ်ပေါ့နော်အဲ့တော့ဒီပုံစံလေးပဲထားလိုက်မယ် pointer tool လေးကိုပြန်ယူလိုက်ပါနောက်ကကျွန်တော်တို့ခေါ်ထားခဲ့တဲ့စာမျက်နှာအရွက်30မှာသွားပြီးတော့ကြည့်လိုက်လို့ဆိုရင်ဒီမှာကျွန်တော်တို့1 2 3 4ဆိုပြီးတော့မှအရွက်30ရှိရင်အရွက်30လုံးကျွန်တော်တို့မြန်မာလိုကိန်းကနန်းအနေနဲ့စာမျက်နှာနံပါတ်လေးတွေတက်ပေးသွားမှာဖြစ်ပါတယ်ဒါအောင်မှကျွန်တော်တို့ကစာမျက်နှာ1စာမျက်နှာ2ဆိုပြီးတော့မှဒီရဲ့ရှေ့မှာစာမျက်နှာဆိုတဲ့စာလေးထပ်ပြီးတော့ထည့်ချင်တယ်ဆိုရင်လည်းထည့်လို့ရသေးတယ်ကျွန်တော်တို့ master page ထဲကိုပြန်ဝင်မယ် TO ယူပါမယ်ဒီရဲ့ရှေ့လေးမှာကျွန်တော်တို့စာမျက်နှာဆိုတဲ့နံပါတ်စလုံးလေးတက်ချင်တာဖြစ်တဲ့အတွက်ထည့်ချင်တာဖြစ်တဲ့အတွက် TO ယူပြီးတော့မှကျွန်တော်တို့ဒီမှာစာမျက်နှာဆိုတဲ့စာလေးကျွန်တော်တို့ရေးထည့်ပေးလိုက်ရုံပါပဲ W01 နဲ့ကျွန်တော်တို့ဒီမှာ font size ကို30လောက်ထားလိုက်မယ်စာမျက်နှာဆိုပြီးတော့မှစာလေးရေးထည့်လိုက်တော့စာမျက်နှာပေါ့နော်အဲ့တော့ဒီကောင် font size 35ထားတာဖြစ်တဲ့အတွက် control A select all ပေး font size ကို35ချိန်ပေးလိုက်ပါမယ်ပြီးရင်တော့ pointer tool လေးကိုပြန်ယူပြီးတော့မှကျွန်တော်တို့ဒီနားလေးကိုရွှေ့ပြီးတော့မှထားခဲ့လိုက်လို့ရတယ်အဲ့တော့ဒီမှာသူတို့တွေတော့ဒါနည်းနည်းလေးတောင်းအောင်လေးချိန်ပေးရမယ်ပေါ့နော်အဲ့တော့စာမျက်နှာ1ဆိုပြီးတော့ကျွန်တော်တို့ဖြစ်သွားလိမ့်မယ် copy လေးပွားမယ် control ရဲ့ order ရဲ့လက်ကဖေးမောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့မှဒီနားလေးမှာကျွန်တော်တို့ထားလိုက်ပါမယ်သူတို့တွေတော့ဒါနည်းနည်းလေးဒီ keyboard က arrow key လေးတွေနဲ့ကျွန်တော်တို့ချိန်ပေးဖို့လိုတယ်ပေါ့နော်အဲ့တော့ဒါဆိုရင်စာမျက်နှာ1စာမျက်နှာ2ဆိုပြီးတော့ထွက်မထွက်ကျွန်တော်တို့နောက်စာရွက်လေးတွေမှာသွားပြီးတော့ကြည့်လိုက်လို့ဆိုရင်ဒီမှာကျွန်တော်တို့စာမျက်နှာ1ဆိုပြီးတော့ဖြစ်သွားမယ်စာမျက်နှာ2 3 4ပေါ့နော်အခုလိုမျိုးကျွန်တော်တို့စာမျက်နှာအရွက်30ခေါ်ထားရင်အရွက်30လုံးသူကစာမျက်နှာ1စာမျက်နှာ2ဆိုပြီးတော့တက်ပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ PageMaker software ထဲမှာအင်္ဂလိပ်လိုစာမျက်နှာနံပါတ်တက်တဲ့နီလန်နဲ့မြန်မာလိုအခရာနံပါတ်တက်တဲ့နီလန်တော့ကျွန်တော်တို့ရလောက်ပြီလို့ထင်တယ်เนาะဒါဆိုရင်ကျွန်တော်တို့နောက်တစ်နည်းနဲ့တက်ကြည့်ရအောင်နောက်တစ်နည်းကကျွန်တော်တို့ဗာလဲဆိုရင် Adobe PageMaker software ထဲမှာစာမျက်နှာနံပါတ်ကိုအင်္ဂလိပ်အခရာနံပါတ်လည်းမတက်ချင်ဘူးမြန်မာအခရာနံပါတ်လည်းမတက်ချင်ဘူးကျွန်တော်တို့ရောမကဏ္ဍအကြီးအသေးပုံစံနဲ့တက်ချင်တယ်ဒါမှမဟုတ်ကျွန်တော်တို့ ABCD အကြီးအသေးပုံစံနဲ့တက်ချင်တယ်ဆိုရင်လည်းတက်လို့ရပါသေးတယ်အဲ့တော့ကျွန်တော်တို့ master page ကိုပြန်ဝင်မယ်ဒီမှာတော့ကျွန်တော်တို့ကရောမကဏ္ဍနဲ့တက်ပြပေးမှာဖြစ်တဲ့အတွက်ရှေ့မှာကျွန်တော်တို့ထည့်ထားခဲ့တဲ့စာမျက်နှာဆိုတာတွေကျွန်တော်တို့ပြန်ပြီးတော့မှဖြတ်လိုက်ပါတော့မယ်ပြီးရင်တော့တီလေးကိုယူပါမယ်ကာစာလေးချပါမယ် control A နဲ့ select all လေးပေးလိုက်မယ် select all ပေးပြီးသွားပြီဆိုရင်တော့ဖောင်ပြောင်းတဲ့နေရာလေးမှာကျွန်တော်တို့ English font လေးပြန်ပြီးတော့ပြောင်းပေးရပါမယ် tiny roman font ပြန်ပြီးတော့ပြောင်းပေးပါမယ်
ပြီးရင်တော့ဒီမှာလဲကျွန်တော်တို့ကာစာလေးချ control နဲ့ select off ပေးဖောင်ပြောင်းတဲ့နေရာလေးမှာ tiny roman ဖောင်လေးပြန်ပြီးတော့မှ အင်္ဂလိပ်ဖောင်လေးပြန်ပြီးတော့ပြောင်းပေးပါတယ်။ဘာကြောင့်အင်္ဂလိပ်ဖောင်ပြောင်းပေးရလဲဆိုရင်တော့ကျွန်တော်တို့ကရောမကဏ္ဍအနေနဲ့စာမျက်နှာနံပါတ်တွေကိုတက်ချင်တာဖြစ်တဲ့အတွက်အင်္ဂလိပ်ဖောင်ပြန်ပြီးတော့ပြောင်းပေးလိုက်တာဖြစ်ပါတယ်။ဖောင်တွေပြောင်းပြီးသွားပြီဆိုရင်တော့ရောမကဏ္ဍအကြီးအသေးထွက်ဖို့ရာအတွက် file နဲ့နေပြီးတော့မှကျွန်တော်တို့ document setup ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်။အခုလောလောဆယ် document setup ထဲကနေမဝင်ပြင်ခင်ကျွန်တော်တို့စာမျက်နှာတွေသွားပြီးတော့ကြည့်ရဲဆိုရင်တော့အင်္ဂလိပ်လိုနံပါတ်ပဲသူကတက်နေမှာเนาะအဲ့တော့ကျွန်တော်တို့က file နဲ့နေပြီးတော့ document setup ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါတယ်ဝင်ပြီးသွားရင်တော့စာမျက်နှာနံပါတ်ကိုရောမကဏ္ဍအကြီးအသေးနဲ့တက်ချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ number ဆိုတဲ့ထဲကိုဝင်ပေးရပါတယ် number ဆိုတဲ့နေရာလေးမှာ style ဆိုတဲ့နေရာမှာ1 2 3ပုံစံနဲ့ဖြစ်နေတယ်ကျွန်တော်တို့ကဒီမှာရောမကဏ္ဍအကြီးအသေးနဲ့တက်ချင်တယ်ဆိုရင်ရောမကဏ္ဍအကြီးကိုတက်ရင်အကြီးကိုရွေးပါเนาะအသေးနဲ့တက်ချင်ရင်အသေးကိုရွေးလိုက်ရုံပါပဲတကယ်လို့ကိုကစာမျက်နှာနံပါတ်ကို ABCD နဲ့တက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ ABCD နဲ့ကျွန်တော်တို့တက်လို့ရပါတယ်အဲ့တော့တခါလေးမှရှိတယ်ပေါ့နော်ကျွန်တော်တို့ကိုယ့်ရဲ့စာမျက်နှာနံပါတ်တွေကိုကာကြီးကာကွေးအနေနဲ့တက်ချင်ရောတက်လို့ရလားဆိုရင်တော့ဒီမှာတော့ကျွန်တော်တို့ကာကြီးကာကွေးနဲ့တော့တက်လို့မရပါဘူးတကယ်လို့ကိုက ABCD နဲ့တက်ချင်တယ်ဆိုရင်လည်းဒီမှာကျွန်တော်တို့ ABCD ဆိုတာလေးကိုရွေးလိုက်ရုံပါပဲအဲ့တော့ဒီမှာတော့ကျွန်တော်ကစာမျက်နှာနံပါတ်ကိုရောမကဏ္ဍအကြီးနဲ့ပဲတက်ချင်တာဖြစ်တဲ့အတွက် upper roman ဆိုတာလေးကျွန်တော်တို့ရွေးလိုက်တယ်ပြီးရင်တော့ okay နှိပ်လိုက်မယ် okay လေးနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့စာမျက်နှာနံပါတ်လေးကိုရောမကဏ္ဍအနေနဲ့သူကတက်ပြီးသားဖြစ်သွားပါလိမ့်မယ်နောက်စာရွက်လေးတွေမှာသွားပြီးတော့ကြည့်လိုက်မယ်1 2 3 4ဆိုပြီးတော့မှအရွက်30ရှိရဲ့အရွက်30လုံးသူကအခုလိုမျိုးကျွန်တော်တို့ရောမကဏ္ဍလေးတွေနဲ့တက်ပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ page maker ထဲမှာစာမျက်နှာနံပါတ်တက်တဲ့နီလန်အမျိုးမျိုးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ဒါလေးကိုကျွန်တော်တို့ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်စာမျက်နှာနံပါတ်လေးတွေကိုကောင်းကောင်းတက်နေပါပြီဆိုရင်တော့ဒီရဲ့သင်ခန်းစာရဲ့ comment လေးမှာ DO1 done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ